ောက်စေပါကုရောရဲ့မြတ်တာဖြင့်ဒီနေ့ကိုအားပေးချင်တာကတော့ကျွန်တော်တို့ unity ကျွန်တော်တို့ဒီနေ့ boring green မှာလည်းပဲကျွန်တော်အဲ့ unity နဲ့ပတ်သက်လို့ဒီနေ့ကျွန်တော်ခင်ရရဲ့အသက်တာမှာ unity ဆိုတဲ့ဟာလေးကိုကျွန်တော်အနည်းငယ်ဝေမျှချင်ပါတယ်တော့ခက်လက်ရှိချိန်မှာလည်းပဲနည်းနည်းပို့ပြီးတော့အရေးကြီးမယ်လို့လည်းထင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီနေ့ကျွန်တော်တို့မှာနောက်ဆုံးသောကာလရောက်လာတဲ့ခါကျရင်လူတစ်မျိုးနဲ့တစ်မျိုးဟုတ်လားနော်။နိုင်ငံတစ်နိုင်ငံတစ်နိုင်ငံစစ်ဖြစ်ယုံသားမကပဲနဲ့ကျွန်တော်တို့တဘာဝဘေးအန္တရာယ်တွေလည်းအများကြီးကြောက်ရွံ့လာမယ်ဟုတ်တယ်နော်။ကျွန်တော်တို့မျိုးမျိုးနမိတ်လက္ခဏာတွေလည်းရောက်ရှိလာမယ်နောက်ပဲဆိုပါဖြစ်လေမိစ္ဆာပရောဖက်တွေလည်းရောက်လာပြီးတော့မှငါဟာခရစ်တော်ပါဖြစ်တယ်ဆိုတဲ့ဟာတွေလည်းကျွန်တော်တို့လွဲမားတဲ့အယူဝါဒတွေလည်းမြောက်များစွာရောက်ရှိလာမှာဖြစ်တယ်။ဒါပေမဲ့ဘလို့ပဲရောက်လာရောက်လာယနေ့ဖျားသခင်နဲ့အသက်ရှင်တဲ့လူကပါဖြစ်လေဒါတွေကိုကြော်လွားသွားမှာဖြစ်တယ်ဆိုတာကိုဖျားသခင်ကယနေ့နှုတ်ကပတ်တော်ကခွန်အားပေးထားတာဖြစ်တယ်။အဲကြောင့်ဒီအရာတွေကိုကျွန်တော်တို့ဒီနေ့အခက်အခဲဒုက္ခအားလုံးကိုကြော်လွားဖို့ရန်အတွက်ပါဖြစ်လေခိတော်ကသူမရှိတဲ့နောက်ပါဖြစ်လေကျွန်တော်တို့ကိုတန်ရှင်တော်ဝိညာဉ်တော်ဖျားကိုပေးတာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်ဒီနေ့ဖျားသခင်နဲ့ကျွန်တော်တို့အသက်ရှင်တဲ့သူဟာဘယ်နေရာဘယ်ဒေသနေမှာပဲနေနေကျမ်းမာသည်ဖြစ်စေမကျမ်းမာသည်ဖြစ်စေအောင်မြင်သည်ဖြစ်စေမအောင်မြင်သည်ဖြစ်စေဒီအရာအားလုံးကနေကြော်လွားဖို့ရန်အတွက်ဖျားသခင်ကလူတော်ရှိတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပနမအနေနဲ့ပြောချင်ပါတယ်အဲ့တော့ဒီနေ့နှုတ်ကပတော်အားဖြင့်ကျွန်တော်အခြေခံအနေနဲ့ကျွန်တော်ရွေးချယ်ထားတဲ့ကျမ်းပိုက်ကတော့ခုနခွန်အားရတဲ့ခါမှာကျွန်တော်ကြည့်ရတိကောခန်းကြီးကိုရင်တူအော်ရာပရမဆာဆောင်ခန်းကြီး73အငယ်73မှာကိုရင်တူအော်ရာပရမဆာဆောင်ခန်းကြီး73အငယ်73မှာယခုတွင်ယုံကြည်ခြင်းမျောလင့်ခြင်းချစ်ခြင်းဤသုံးပါးတည်လျက်ရှိ၏ဤသုံးပါးတို့တွင်ချစ်ချင်းမေတ္တာသည်အမျက်ဆုံးဖြစ်သည်ဖတ်တော်သောကျမ်းပိုက်ပေါ်၌ကျမ်းနာရသူရောက်ရှိတိုင်းပေါ်မှာဆက်လက်ဖျားရှင်ကောင်းချီးပေးပါစေကျွန်တော်တို့ဥစွာဆက်ကပ်ပြီးဆုတောင်းရအောင်မေတ္တာတော်ရှင်ဖာကိုရော့ကိုကျေးဇူးတင်ပါ၏ယနေ့ကိုရော့ရှင်ဖွင့်ရတော်မူသောနှုတ်ကပတ်တော်အဖြစ်ကျေးဇူးကိုချီးမွမ်းသလိုယနေ့ကျွန်တော်မျိုးမှဆက်၍ကျမ်းနာရသူရောက်ရှိတိုင်းအတွက်ဤနှုတ်ကပတ်တော်အဖြစ်မိမိတို့အသက်တာ၌အသက်တပံပြန်လည်ရေးတည်ဆောက်နိုင်ဖို့ရန်လို့ငါပြန်လည်ရေးဖွင့်ဟာတော်ဘူးမှာမိချောင်းကျေးဇူးတော်ချီးမွမ်းလေယေရှုမြတ်တော်နာမအားဖြင့်ဆက်ကပ်လက်ဆုတောင်းကြပါ၏ဖန်ဆောဖျားသခင်အာမင်ဒီနေ့ဒီကျမ်းပိုက်လေးကိုကြည့်မယ်ဆိုရင်ဒီတမန်တော်ကြီးရှင်ပေါလုကတော့ဒီယုံကြည်ခြင်းချစ်ခြင်းဟုတ်တယ်နော်ကျွန်တော်တို့ကယုံကြည်လို့ရှိရင်ဘာဖြစ်လဲသာဝရတတ်ရမယ်နော်ယုံကြည်လို့ရှိရင်အောင်မြင်မယ်ယုံကြည်တဲ့အတိုင်းဖြစ်မယ်နော်ဒီလိုပဲမျောလင့်ချင်းကြောက်ခရံရဲ့မျောလင့်ချင်းကပါလေတနေ့တော့ခါမှာကျွန်တော်တို့ဟလာတေးပြီးတဲ့မှာရှင်ပြန်ထမြောက်ပြီးတော့မှာသာဝရတက်ရဖို့ဖြစ်တယ်။ဒါကကျွန်တော်တို့ရဲ့ခရံရဲ့အခြေခံပဲ။ဒါပေမဲ့ဒီမှာခွန်အားပြန်ပေးထားတာကဘာလဲဆိုတော့ဒီနေ့ကျွန်တော်တို့လောကမှာနေတဲ့ခါမှာကျွန်တော်တို့ယဉ်ကျေးမှုအမျိုးမျိုးရှိတယ်ဘာသာစကားအမျိုးမျိုးရှိတယ်ကျွန်တော်နောက်ခံ background တွေအမျိုးမျိုးရှိတဲ့ခါမှာကိုယ့်ရဲ့မြင်ကိုယ့်ရဲ့တွေးခေါ်နဲ့ပဲဘယ်သူမှမဆိုမှန်တယ်လို့တော့ထင်ကြတာပဲနော်။ကိုယ့်ဟာအကောင်းဆုံးပဲထင်ကြတာပဲနော်။ဒီမှာလေရောက်ရှိတဲ့အခါမှာကိုယ့်အသိတော်ကအကောင်းဆုံးပဲเนาะအဲဒါပဲဒါမားတယ်လို့ပြောလို့မရအောင်เนาะတို့တော့ညာလည်းပဲဒီအရာတွေပေါ်မှာကျွန်တော်တို့ကယက်တီဖို့မဟုတ်ပဲနဲ့ဘယ်ရာပဲဖြစ်ဖြစ်ဒီနေ့လူဖြစ်လာလို့ရှိရင်ဟဟ ला တချို့ကလည်းပဲဟာအာငါဖျားအတွက်ဆက်ကတ်တာပဲငါဖျားအတွက်ဒီလောက်ပေးတာပဲအသိတော်ပေါ်မှာငါဒီလောက်ထိဆက်ကတ်ခဲ့တယ်အသိတော်အတွက်ငါဒီလောက်ဖိုးခပေးတယ်ဘာကြောင့်ငါ့ကိုအတိမတ်မပြူရကောင်းတယ်လဲဘာလို့နေရာမပေးရကောင်းတယ်လဲဆိုတာဖြစ်တတ်တယ်เนาะဒီလိုပဲကျွန်တော်တို့ဘလောက်ပဲဒီလိုပဲကျွန်တော်တို့ကဟာလာအခုဆိုရင်ကျွန်တော်အသိတော်ကြီးရဖို့ကြောမျောလင်းချက်ထားတယ်ဟုတ်တယ်နော်အေးကျွန်တော်အသိတော်လိုအပ်တယ်ကိုပိုင်အသိတော်နဲ့တူတော့မတူဘူးဟာလာကိုပိုင်အသိတော်ဆိုကြိုက်တဲ့ချိန်ဝတ်ပြုမယ်ကြိုက်တဲ့ချိန်ရှစ်ခိုးမယ်နော်အချိန်လည်းတစ်နာရီမဟုတ်ဘူးနှစ်နာရီလည်းဖြစ်နိုင်တယ်သုံးနာရီစိတ်ကြိုက်ဘယ်သူမှမဆိုတော့ဖြစ်ချင်တာပဲနော်ဒါမဲ့ဒီလိုမျိုးလုပ်တဲ့ခါမှာတနေ့ဘုရားသခင်ပေးမှာပါနော်ပေးတဲ့အခါကျရင်ကိုသတိထားဖို့ပဲအဲ့ဒီပေါ်မှာကိုဟာကြွားပြီးတော့မမမာသွားဖို့ပဲရေးကြည့်တယ်။ငါတို့ကအသိတော်မရှိခင်ကဒီအသိတော်မှာဆက်ကတ်ထားတာ။နော်အသိတော်မရှိခင်ကငါတို့ဒီမှာပါဝင်နေတာ။အသိတော်မရှိခင်ကငါတို့ဥဆောင်ခဲ့တာ။အသိတော်လေးရရောဟာကိုဟာနေရာကချုပ်ကန်ချင်လို့လည်းမဖြစ်ဘူးနော်။အဲ့ဒါလည်းသတိထားရမယ်နော်။ကျွန်တော်ကဘုရားသခင်တနစ်ပေးမယ်ဆိုတာသိလို့ကျွန်တော်အခုတည်းကကြိုတင်ပြောထားတာ။ပရောဖက်ပြုတာတော့မဟုတ်ဘူး။နှုတ်ကပတ်တော်ရပြောနေတာ။နှုတ်ကပတ်တော်မှာနော်ပရောဖက်ပြုစရာလည်းမလိုပါဘူးเนาะနှုတ်ကပတ်တော်မှာပေါ်ပြထားတယ်ကျွန်တော်မာမာနာကျွန်တော်လုပ်နေရတာအကင်လေးရတိုင်းမှာ
ကျွန်တော်တို့ကိုကြိုးအတွက်လောက်တာမဟုတ်ဘူးဖျားဘုံတော်ထင်ရှားစေဖို့ဖြစ်တယ်ဆိုတာကိုအမြဲတမ်းသတိရဖို့အဲ့ဒါကျွန်တော်တို့ယုံကြည်ခြင်းနဲ့လှုပ်ဆောင်တဲ့နေရာမှာလည်းပဲဖျားဘုံတော်ထင်ရှားစေဖို့ကျွန်တော်တို့တည်မြော်လင့်ခြင်းနဲ့ရှောက်လန်းတဲ့နေရာတွေအားလုံးမှာလည်းပဲဖျားသခင်ဘုံတော်ထင်ရှားစေဖို့အဲ့ဒါကျွန်တော်လှုပ်နေရာ၊ကြင်နေရာအတိုင်းမှာကျွန်တော်တို့ဘလောက်ပဲကောင်းတဲ့လှုပ်လို့လို့ဘလောက်ပဲအများကျွတ်လှုပ်တည်ဖြစ်စေကျွန်တော်တို့မှာချစ်ချင်းမေတ္တာမရှိရင်အလကားပဲအချင်းကြီးပဲဆိုတာကိုတမန်တော်ကြီးရှင်ပေါလုကဒါကဆုံးမထားတာဖြစ်တယ်အဲ့ကြောင့်ချစ်ချင်းမေတ္တာမရှိရင်ဘာဖြစ်လဲကျွန်တော်တို့ဒီနေ့လှုပ်သမျှကြင်သမျှသူကဥပမာပေးတာလင်ကွင်းနဲ့နော်ဘလောက်ပဲလင်ကွင်းကတီတီအတမပြင်းအလကားပဲအဲ့ကြောင့်ကျွန်တော်တို့ဒီနေရာမှာယုံကြည်သူတွေအတွက်ဒီနေ့ဒီခေတ်ကာလမှာချစ်ချင်းမေတ္တာရန်အရေးကြီးတယ်နော်ချစ်ချင်းမေတ္တာဒီနေ့ဖျားသခင်ကျွန်တော်တို့ဒီနေ့ဩကရနေရာအတွေးမှုနေရာလူငယ်ကောင်းဆောင်နေရာဒီနေ့တီးဝိုင်းမှာတီးတဲ့နေရာမှာပေးထားတာလဲကျေးဇူးတော်ပဲဆိုတာကိုအမြဲတမ်းမှတ်ထားဖို့လိုတယ်နော်ကျေးဇူးတော်ဒါဖျားသခင်ရဲ့ကျေးဇူးတော်ပဲအဲ့ဒါလောက်တဲ့နေရာမှာလည်းပဲချစ်ချင်းမေတ္တာနဲ့စေတနာနဲ့လှုပ်ဖို့လိုတယ်နော်မတီးခင်ကတော့တီးလာတယ်တီးလာတယ်လူငယ်တွေအကြောင်းလဲကျွန်တော်ကကောင်းကောင်းသိတော့လူငယ်တွေကတော့ကျွန်တော်လည်းလူငယ်ရတယ်ကြီးလာတာဆိုတော့လေနေရာလဲပေးလာရောကြာလာတော့ဘာဖြစ်လဲအာငါမတီးတိုက်တော့တီးပဲလူမရှိတော့နည်းနည်းဈေးတော့ကင်ချင်လာတယ်နော်အဲ့မျိုးလဲမဖြစ်ရဘူးနော်ဈေးလဲမကင်ကြနဲ့နော်အဲကိုရတဲ့ခွင့်ရေးမှာတီးရတာလဲကျေးဇူးတော်ပဲအကိုတော့တီးတဲ့လူရှိလို့နေရာယူရလဲအာဒါလဲကျေးဇူးတော်ပဲနော်ဒါမှမဟုတ်ကျေးဇူးတော်ကိုအမြဲတမ်းယူတတ်ဒါဘာဖြစ်လို့လဲဆိုအဲ့မျိုးကျေးဇူးတော်ရှင်တွတ်တက်တာဘာလဲဆိုတော့ဒီချစ်ချင်းမေတ္တာကြောင့်ဖြစ်တယ်ငါတိလို့ငါတက်လို့ငါတော်လို့ဖရာသခင်အသုံးပြုတယ်ငါတိလို့ငါတက်လို့ဒီလိုနေရာကိုငါယူနိုင်တယ်ဆိုရင်တော့မချခင်လဲမယ်နော်ဒီလိုပဲအရာကိုအမြဲတမ်းစင်တတိရှိဖို့ကျွန်တော်ကအရင်ရေးကြည့်တယ်အဲ့ဒါဒီလိုမျိုးစင်တတိရှိတဲ့လူတယောက်မှမောက်မာခြင်းမာမာနဆိုတာကအလိုလိုနဲ့တစ်ဖြည်းဖြည်းနဲ့ကျွန်တော်တို့ကပယ်ရှားလာတာဖြစ်တယ်အဲ့ဒါကျွန်တော်တို့ခေတ္တော်နဲ့တလုံးတဝတဲ့ဖြစ်ဖို့ဒီနေ့ကျွန်တော်တို့ယုံကြည်သူတိုင်းကညီကောင်မောင်မများဖြစ်တယ်ယုံကြည်သူတိုင်းကဘုရားသခင်ရှိတော်၌တလုံးတဝရဲဖြစ်တယ်ဆိုတဲ့အခါမှာကျွန်တော်တို့ကတလုံးတဝရဲဆိုတာတော့လူတိုင်းဖြစ်ချင်းကြတာပဲနော်ငါကတော့ဘသူနဲ့မှမကွဲဘူးငါဘသူနဲ့မှလည်းဟာအရာမဖြစ်ဘူးဘသူမှလည်းအတင်းမပြောဘူးဘူးပြောပေမဲ့လည်းမလွယ်ဘူးနော်မလွယ်ဘူးမလွယ်ဘူးအဲ့ဒါအားလုံးကတော့တဲ့ချင်းကြတာပဲဒီလိုပဲကျွန်တော်လည်းအများနဲ့ကြည့်တဲ့အခါမှာကျွန်တော်ခေယံတွေကဒါကျွန်တော်ခေယံအမြင်မဟုတ်သေးဘူးမယုံကြည်သူတွေရဲ့အမြင်နော်ကျွန်တော်တို့ကိုယ်တိုင်လည်းခံစားဘူးတယ်ကျောင်းတခါဖရားကိုမသိခင်မယုံကြည်ခင်မယုံကြည်သူမဖြစ်ခင်မှာမပြောင်းလဲခင်မှာတော့လူတိုင်းနဲ့တဲ့တယ်ပြောင်းလဲပြောင်းလဲရောဘသူနဲ့မှမတဲ့တော့ဒါမျိုးလဲရှိတတ်တယ်နော်အဟောဘကောင်းတာအဲအဲ့တော့ကျွန်တော်တို့ပြောင်းလဲခြင်းပုံမှာလည်းပဲကျွန်တော်တို့သတိထားဖို့လိုတယ်ကျွန်တော်တို့ဝိညာဉ်ခွာရတဲ့ပုံမှာကျွန်တော်တို့ပြောင်းလဲတဲ့ပုံမှာလည်းပဲဒီနေ့နှိပ်ချတဲ့အတ္တတာနဲ့ရှိဖို့လိုတယ်အဲ့တော့ဒီကနေ့ကျွန်တော်တို့ unity ပြောင်းလဲခြင်းဆိုတဲ့အတ္တတာနဲ့ပတ်သက်လို့ကျွန်တော်နေ့ငယ်ဝေမျှချင်တာကဘာလဲဆိုတော့ဒီနေ့ပြောင်းလဲခြင်းဒီနေ့ပြောင်းလဲခြင်းပေါ်မှာကျွန်တော်တို့သတိထားဖို့အဲ့တော့ကျွန်တော်တို့ပထမဆုံးကျွန်တော်တို့ဒီနေ့နှစ်ကောခန်းကြီး5အငယ်ဆက်ခွန်မှာနှစ်ကော5အငယ်ဆက်ခွန်မှာလူမိဒီကခေတော်၌ရှိလျင်အသစ်ပြုတ်ပြင်သောတတဝါဖြစ်၏ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပြီတဲ့နော်ကျွန်တော်တို့ဒီနေ့ခေတော်နဲ့တလုံးတဝရဲကျွန်တော်တို့ကဖြစ်သလိုကျွန်တော်တို့ယုံကြည်သူတိုင်းနဲ့တလုံးတဝယုံကြည်သူတိုင်းနဲ့ပဲဖြစ်ဖြစ်မယုံကြည်သူတွေနဲ့ပဲဖြစ်ဖြစ်လူတိုင်းနဲ့အသစ်တင်ပေါင်းဖို့ဖို့ရန်ဘုရားသခင်ကလည်းအလိုတော်ရှိတာဖြစ်တယ်အဲ့ဒါကျွန်တော်တို့ယုံကြည်ပြီးတဲ့နောက်ဟုတ်လားကိုယ့်ရဲ့ယုံကြည်ခြင်းပေါ်မှာဆက်လက်ပြီးတော့တိဆောက်ဖို့လိုတဲ့အခါမှာဒီနေ့နှစ်ကောခန်းကြီး5ဆက်ခွန်မှာတမန်တော်ကြီးဖြစ်ရှင်ပေါ်လူကတကယ်ပြောထားတာကလူမိသည်ကခေတော်၌ရှိတဲ့အစ်ပြုတ်ပြင်သောတတဝါဖြစ်ဆိုတဲ့အခါမှာဒီနေ့တမန်တော်ကြီးရှင်ပေါ်လူရဲ့အတ္တတာကိုကြည့်မယ်ဆိုရင်သူကခေတော်ကိုလက်မခံခင်ကလေးကအကျင့်အားဖြစ်သော၎င်းနော်ပညာအားဖြစ်သော၎င်းဘုံတော်စည်းစိမ်အားဖြစ်တော်၎င်းမျိုးရောအားဖြစ်တော်အလုံးအားလုံးပြည့်စုံပြီးတဲ့လူဖြစ်တယ်နော်အားလုံးပြည့်စုံပြီးတဲ့လူဖြစ်တယ်ကျွန်တော်တို့တော့အခုမှခေတ္တကိုရမှဟိုအရက်ဖြတ်ဖို့ကြိုးစားတာတော့ဘာလို့မဟုတ်ဘူးသူကအကုန်လုံးရှိပြီသားအရက်ဖြတ်မယ်ဆက်လိုက်ပြမယ်ဘာညာတွေနော်အခုတော့ဆိုရင်တော့မြန်မာကာရာအိုကေတခြားတွေကဒါလေးတွေကသူ့အတွက်အသေးမွားလေးတွေနော်တကယ်မှကျွန်တော်တို့ကယုံကြည်ပြီးမှကောင်းကြီးလိုချင်လို့အစာထရှောင်ပါတယ်မဟုတ်ဘူးသူတို့ပုံမှန်လို့တပတ်မှာနှစ်ရက်လောက်ပုံမှန်အစာရှောင်နေဆိုတာသူ့အတွက်ပုံမှန်ပဲကျွန်တော်တို့ကကောင်းကြီးရချင်မှအစာရှောင်တာလေနော်အဲကောင်းကြီးမလိုချင်တော့ဘူးအလောက်ကရှင်ပြီဆိုရင်အစာရှောင်စရာမလိုတော့ဘူးနော်
အဲကျွန်တော်တို့ကယုံကြည်တယ်ဆိုတာကောင်းကြီးရချင်လို့အစားရှောင်တာအဲ့ဒီစိတ်မဟုတ်ဘူးသူအားတာလေးအားလုံးကိုနိုင်ပြီးသားအားလုံးကျင့်ပြီးသားသူ့မှာပြည့်စုံပြီးသားသူ့မှာတစ်ခုပဲပါလေခေတော်ကိုကဲတင်ပိုင်ရှင်ဖြစ်လက်မခံတာဒီယူရတွေပြန်တညပြစ်ပြောမယ်ဆိုရင်ခေတော်ကပြန်လဲရှင်ပြန်ထမြောက်တယ်ဆိုတာကိုသူကမယုံတာပဲခေတော်ဆိုတာသူတော့သိတယ်အဲ့တော့သူတို့ကဒီနေ့ရှင်ပြန်ထမြောက်ခြင်းဆိုတာကိုသူလက်မခံနိုင်တာပဲဖြစ်တယ်ဒါပဲခေတော်နဲ့တွေ့တဲ့ခါမှာပါဖြစ်တယ်။သူပြောင်းလဲသွားတယ်တဲ့နော်။ပြောင်းလဲသွားတယ်ဆိုတာပါဖြစ်လေ။အခုလို့ကျွန်တော်တို့လို့ကျွန်တော်အဆက်လိုက်ဖြတ်လိုက်ပြီးရဲဖြတ်လိုက်ပြီးကျွန်တော်ဒီနေ့ကနေပြီး I'm born again အဲ့စမဟုတ်ဘူးသွား။အဲ့ဒါပြောတာမဟုတ်သူ့ရဲ့အတွေးခေါ်ပြောင်းလဲသွားတာအတွေးခေါ် hallelujah ။အဲ့တော့ကျွန်တော်တို့ရဲ့ပြောင်းလဲခြင်းဆိုတာအတွေးခေါ်ပြောင်းလဲဖို့လို့လေ။ဒီအတွေးခေါ်ကဘာအတွေးခေါ်လဲဒီကနေ့ကျွန်တော်တို့ဒီမှာရှိတဲ့မြန်မာပြည်သူပြည်သားများဒီနေ့မြန်မာပြည်ကနေကျွန်တော်တို့အမေရိကန်ရောက်လာတဲ့အခါမှာကျွန်တော်တို့တွေးခေါ်ရပြောင်းလဲဖို့လိုတယ်။ကျွန်တော်မာရှိမှာမြန်မာပြည်မှာနေတော့ကျွန်တော်တို့တွေဟာလူမျိုးရေးတွေဘာသာရေးတွေနဲ့နော်ကျွန်တော်တို့ရဲ့ပြည်နယ်တွေနဲ့ကွဲခြားဆက်ဆံမှုတွေဒီတွေးခေါ်တွေနဲ့ကျွန်တော်သွားလို့မရတော့ဘူး။ဒီလိုပဲကျွန်တော်တို့ဒီနေ့ယုံကြည်သူတွေ worship service တွေဒီမှာလူငယ်တွေကမှတကယ် music တွေနဲ့မှနော်အခွန်အားရတာလေနော်။ music တွေနဲ့ကောင်းကောင်းတီးတိုင်မှပဲနိုးချမှုဒါလည်းကောင်းပါတယ်နော်ဒါလည်းနိုးထောက်မှုတစ်ခုပါပဲစိတ်ပျော်ရှင်မှုလေနော်ကျွန်တော်တို့ကြောက်ရွံ့လို့တရားဟောပြီးတော့မှဒီတိုင်းနေပြီးတော့မှကျမ်းစာကဆိုပြီးတော့ပြောတာထက်တော့ဒါမှမဟုတ်မြူးမြူးကြွားကြလေးပြောတာတော့ဘယ်သူမှစခွန်အားရမှာပါဒါလည်းနားလည်ပေးလို့ရတယ်နော်ဒါပေမဲ့ဒါတွေကနိုးချမှုအစ်စ်လားဆိုတာကကွာစဉ်းစားတတ်ဖို့တော့လိုတာပေါ့နော်ဒီနိုးချမှုကိုကျွန်တော်တို့ကဒီစိတ်ပေါ်မှာပဲမဟုတ်ဘူးအပြင်ကိုယူသွားတတ်ဖို့လိုတယ်အပြင်မှာလည်းဒီလိုမျိုးခေတော်နဲ့အမြဲပျော်မွေ့တဲ့အသက်တာနဲ့ကျွန်တော်တို့ဆက်ပြီးအသက်ရှင်ဖို့လိုတာဒီတခုတည်းတည်းကျွန်တော်အဲ့ဒါတည်းတခုတည်းတည်းကျွန်တော်တို့ဆရာတွေဒီနေ့တရားဟောဆရာတွေအာဒီဆရာတိတ်တော်တယ်ဒီဆရာအဲ့လိုကိုယ့်ရဲ့ဒီနေ့လို့ပြောမယ်ဆိုတော့ idol လို့ပုံစံနဲ့အရင်ကိုယ့်ွယ်မသွားဖို့လဲသတိထားဖို့လိုတယ်နော်အဲ့ဒါကြောင့်ကိုကိုတိုင်းလဲဆရာတွေပေါ်မူတူဆိုကိုကိုတိုင်းလဲပဲဒီနေ့ဒီမှာပဲကျွန်တော်တို့ကဖျားသခင်နဲ့အသက်ရှင်နေမဟုတ်ပဲနဲ့ဒီနေ့ဒီရနေထွက်သွားတဲ့နောက်မှာလဲဆက်လက်ပြီးတော့မှဒီလိုမျိုးဝိညာဉ်နိုးချမှုနဲ့ဖျားသခင်နဲ့အတူပျော်မွေ့ပြီးတော့အတူအသက်ရှင်နေအသက်တာဖြစ်ဖို့လိုတယ်အဲ့ဒါကျွန်တော်ခေအသက်တာမှာအဓိကပါတယ်။အဲ့ဒါကြောင့်ကျွန်တော်တို့ကဖခင်နဲ့အတူအသက်ရှင်တာခေတော်နဲ့အတူအသက်ရှင်တာအဲ့ဒါငါခေတော်နဲ့အတူအသေးခံပြီးသို့တော်လည်းငါဒီအသက်ရှင်သေးကြီးဆိုတဲ့ဂလာတိ 2:20 မှာပြောတာနော်ငါခေတော်နဲ့အတူသေးပြီးသို့တော်လည်းငါဒီရှင်သေးကြီးဆိုတဲ့ပေါ်လူရဲ့စကားပါလဲဆိုပါတယ်ခေတော်နဲ့ငါကလက်ဝါးကတိုင်မှာသေးပြီဒါပေမဲ့ဒီနေ့ခေတော်အဖြစ်ငါဆက်လက်အသက်ရှင်တယ်ဆိုတာအဲ့ကြောင့်ခေယံနေရဲ့ဘာသာရဲ့ကျွန်တော်တို့ရဲ့အခြေခံယုံကြည်ချက်ကကျွန်တော်တို့ကတရားကိုကောင်းဖို့ကြင့်နေတာပေါ့နော်လူတွေကငါ့ကိုလူကောင်းမြင်အောင်နော်တနေ့ကျရင်ငါကကောင်းကြီးရအောင်တနေ့ကျရင်ဟလာတချို့ကတော့တချို့ရှိလိုက်သေးတယ်ဒီထဲမှာတချို့ကြောခေယံထဲမှာဘာကြောင့်ကောင်းကျင်တာလဲဘာကြောင့်အဲ့လောက်တိကျမဟုတ်ဘူးကောင်းကျင်နိုင်ငံတော်ရောက်ရင်တရဖူရဖို့တယ်နော်တရဖူကရကျင်သေးတယ်သူများတဲ့နည်းနည်းကောင်းတဲ့တရဖူရှိမလဲ तू ကလိုကျင်သေးတယ်တရဖူတော်တစ်ခုမဟုတ်နှစ်ခုသုံးခုလိုချင်တဲ့လူ ਆ ရှိသေးတယ်။အဲဒါကြောင့်ကျင့်တဲ့လူ ਆ လည်းရှိသေးတယ်နော်။ဒီအရေးကကျွန်တော်တို့ကပါလဲဆိုတော့နေ့တိုင်းမှာဖျားသခင်နဲ့အတူအသက်ရှင်နေဆိုရင်ကျွန်တော်တို့ကလည်းဖြောင်းမခြင်းသည်ဖြစ်စေမဖြောင်းမခြင်းသည်ဖြစ်စေဘောနေကင်းဖြစ်ခြင်းသည်ဖြစ်စေမဖြစ်ခြင်းသည်ဖြစ်စေဘာဖြစ်လာမလဲ။ဖြစ်လာမယ်ဘောနေကင်းဆိုတာနော်။ကိုယ့်ကောဘောနေကင်းမဟုတ်ဘူး။သူများတွေကကိုဘောနေကင်းဖြစ်တာကိုကိုကောင်းတော့သူများတွေကမြင်လာဖို့ဖြစ်တာ။နော်ကိုဖြစ်တာကိုပြောဖို့မဟုတ်ပဲねကိုဖြစ်နေတာကိုဘာဖြစ်လဲသူများတွေကမြင်ဖို့ဖြစ်တယ်ဟာလေလုယာဒီနေ့အရာလေးကိုလည်းသတိထားဖို့လိုတယ်အဲ့တော့ကျွန်တော်တို့ဘောင်းတကိန်းဖြစ်တယ်ဆိုတာကကျွန်တော်တို့ဖြစ်တာကိုပြောဖို့မဟုတ်ပဲねကျွန်တော်တို့ဖြစ်တာကိုသူများကဘာဖြစ်လဲမြင်ဖို့ဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်တို့ဒီမြင်ဖို့ရအတွက်ကျွန်တော်တို့ဒီအတွေးခေါ်လေးတစ်ခုကိုကျွန်တော်နော်ဒီအားလေးကိုဒီနေ့ခေတ်ပထမဆုံးဆင်ခြင်ဆင်ခြင်အဲ့တော့လူမိသားကခေတော်တိုင်းရှိရင်အသစ်ပြုတ်ပြင်တော့တတော်ဖြစ်ပြီအသစ်ဖြစ်ဖို့ရန်အတွက်စူးစမ်းဖို့မလိုပါဘူးခေတော်နဲ့အတူတက်ရှင်ကြည့်ပါဟာလေလုယာယနေ့ခေတော်ကနေရာတိုင်းမှာရှိရဆိုရဲခံစားချက်ယုံကြည်ချက်ဒီဟာလေးကိုအမြဲတမ်းခံစားနေပြီးတော့ရှောက်နေမယ်ဆိုလို့ရှိရင်မဖြစ်ချင်လည်းဖြစ်လာလိမ့်မယ်ဟာလေလုယာအဲ့ဒါကြောင့်ခေတော်တိုင်းရှိရင်အသစ်ပြုတ်ပြင်တော့တတော်ဖြစ်၏တဲ့နော်ဒီနေ့ဒီနေ့ကျွန်တော်တို့ဝတ်ပြုတဲ့အချိန်ပဲမဟုတ်ဘူးကြောစင်ပေါ်တက်တဲ့အချိန်ပဲမဟုတ်ဘူးကျွန်တော်တို့အလုံးလုံးတဲ့နေရာမှာလည်းပဲခစ်တော်နဲ့အတူတက်ရှင်ကြည့်ပါရှင်လို့ရှင်ပါဖြစ်လာမယ်တရားများတလာမယ်သူတွေပေါ်မှာကိုချင်းစာတက်လာမယ်လူတွေပေါ်မှာကုချင်းချင်းစိတ်ရှိလာမယ်ဒါတွေကကျွန်တော်တို့ရဲ့ဖျားသခင်ရဲ့ပုံသက်တွေကိုသူများမြင်လာမှာဖြစ်တယ်ဆိုတဲ့ဟာကို
ပထမဆုံးပြောချင်ပါအဲ့ဒါကျွန်တော်တို့ပထမဆုံးရှင်နေခရစ်တော်နဲ့ယူနတီဖြစ်တယ်လို့သူတပားနဲ့ကျွန်တော်တို့ယူနတီဖြစ်နိုင်ဖို့အတွက်ပထမဆုံးကျွန်တော်တို့ကခရစ်တော်နဲ့အတူအသက်ရှင်ခြင်းအပြင်ကျွန်တော်တို့ရဲ့ဒီနေ့အတွေးခေါ်ရေနော်ပြောင်းလဲဖို့လိုတယ်အဲ့ကြောင့်တွေးခေါ်ဆိုတဲ့နေရာမှာလည်းပဲဒီမှာကျွန်တော်တို့တစ်ခုပြန်ပြောမယ်ဆိုဒီဟုတ်တယ်လို့ကျွန်တော်ကြုံရတဲ့
တရားဟောပါဆိုရင်တတ်တယ်ခံတယ်အဲ့ဒါလည်းရှိတယ်နော်တခြင်းဆိုပါဆိုရင်စာသားကိုဖတ်ခြင်းတယ်နော်အမျိုးလေးအမျိုးလေးတွေပေါ့နော်နည်းနည်းမသိမသာလွဲလေးတွေပေါ့နော်ကောက်ပါတယ်တတ်တယ်ခံတယ်ကျွန်တော်လည်းတတ်တယ်ခံမယ်ဆိုရင်ခင်ဗျားတို့ဒီမှာရှိရလူကျွန်တော်လောက်ဆိုးရလူရှိမယ်မဟုတ်ဘူးလို့ကျွန်တော်တကယ်ပြောရဲတယ်နော်ကျွန်တော်နဲ့ဆိုးရလူရှိမှာမဟုတ်ဘာဖြစ်ကျွန်တော်ကလိုင်းဆောင်တဲ့လူဆိုတော့ဒါမှမဟုတ်ဒါတွေလည်းမပြောချင်တော့ဘူးနော်သိချင်တော့ကျွန်တော်ကြောင်းသိတဲ့လူမေးချင်လည်းရတယ်နော်ပါဆိုလိုတာကအတွေးခေါ်တဲ့နဲ့တက်ရှင်တာနော်အဲ့ကြဒီတက်တေခံနေဆိုတဲ့ခါမှာလဲဖျားသခင်ဘုန်းတော်တင်ရှားစီဖို့ဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့ဒီနေ့ဖျားသခင်နဲ့အောင်မြင်သောအသက်တာသူတစ်ပါးနဲ့ကျွန်တော်တို့တင့်တင့်စွာပေါင်းတင်နေဆက်ဆံဖို့အသက်တာဖျားသခင်ရဲ့အလိုတော်ပြည့်စုံဖို့ရန်အတွက်ပထမဆုံးကျွန်တော်တို့ကအတွေးခေါ်တဲ့ဒီနေ့ခရစ်တော်နဲ့အတူအသက်ရှင်ဖို့ပထမဆုံးပြောချင်ပါတယ်နောက်ဒုတိယအချက်အနေနဲ့ကျွန်တော်တို့ပြောင်းလဲခြင်းဒီနေ့ပြောင်းလဲခြင်းဆိုရခါမှာနည်းနည်းလေးနားလည်မှုလွဲတာပေါ့နော်ကျွန်တော်တို့ကတော့ကျွန်တော်လည်း background ကတော့နှစ်ချင်းဆိုတော့နော်ဒီမှာနှစ်ချင်းတွေများရှိမလားမရှိဘူးလားတော့မသိဘူးဒါပေမဲ့နှစ်ချင်းနဲ့လည်းမဆိုင်ဘူး AG နဲ့လည်းမဆိုင်ဘူး KMS နဲ့လည်းမဆိုင်ဘူး knock up တော့နဲ့ပဲဆိုင်တယ်နော် knock up တော့နော်အဲ့တော့ကျွန်တော်တို့ရဲ့အတင်းတော့ background တုတ်ထွင်းနဲ့မဆိုင်ဘူးဒီနေ့ knock up တော့အဲ့တော့ပြောင်းလဲခြင်းဆိုရခါမှာလည်းပဲကျွန်တော်တို့ဘယ်လိုပြောင်းလဲကြသလဲနော်ကျွန်တော်တို့ပြောင်းလဲတယ်ဆိုတာကပါလေကျွန်တော်တို့စူးစမ်းလို့မဟုတ်ဘူးကျွန်တော်တို့အားကောင်းလို့မဟုတ်ဘူးခစ်တော်အားဖြင့်ဟုတ်တယ်နော်ခစ်တော်အားဖြင့်ပြောင်းလဲတယ်ခစ်တော်ကိုယုံကြည်လို့ကျွန်တော်တို့ကပြောင်းလဲတာလေခစ်တော်ကိုယုံကြည်တဲ့အတွက်ပါဖြစ်လေဘာကြောင့်ပြောင်းလဲလဲတတ်ရှင်တော်ဝိညာဉ်တော်ပေးတဲ့အခါမှာဒီတတ်ရှင်တော်ဝိညာဉ်တော်ရဲ့အလိုတော်ကိုကျွန်တော်ဝန်ခံရင်းနဲ့မိမိအလိုတော်ကိုညှင်းပယ်လေလေကျွန်တော်တို့ရဲ့အသက်တာအသစ်ဖြစ်လေလေပဲနော်ငါဆိုတဲ့အတ္တမှန်မှန်တော့ကိုညှင်းပယ်လေလေအသစ်တော်အသက်တာဖြစ်လာလေအကြောစစ်မှန်တော့အသက်တာဆိုတဲ့အခါမှာဒီနေ့ကောလောသဲခန်းကြီး30မှာဒီနေ့ဆုံးမထားတာပါလဲဆိုကောလောသဲခန်းကြီး30မှာဖန်ဆင်းတော်မူသောသူ၏ပုံတရာနှင့်အညီမှန်သောပညာအားဖြင့်အသည့်ပြုပြင်သောလူသစ်ကိုယုံကြည်ဝတ်ဆောင်သောသူဖြစ်ကြ၏ဒါပေါ်လူကတတိပေးတာတချို့ကဒီနေ့ယုံကြည်လာတဲ့အခါမှာနည်းနည်းလေး pride ဖြစ်လာတယ်ဟုတ်တယ်နော် pride ဖြစ်လာတဲ့အခါမှာကျွန်တော်တို့ကဘာဖြစ်လဲအာတင်းတော်ပေါ်မှာတင်းတော်ဆရာတွေပေါ်မှာအားမရတော့ဘူးတင်းတော်လူကြီးတွေပေါ်မှာအားမရတော့ဘူးအတင်းတော်ကုန်ဦးဆောင်တဲ့လူငယ်ကောင်းဆောင်တွေပေါ်မှာအားမရတဲ့ခါမှာဒါတကယ်ကြောက်စရာကောင်းတယ်ဒီနေ့နှမိတ်လက္ခဏာအတင်းတော်ကွဲပြားခြင်းကလည်းပဲအခြေခံကတော့ဒါလေးတွေဖြစ်မဲ့ထင်တယ်နော်တခါကြရင်တချို့ကကောင်းသောကွဲပြားမှုရှိသမဲ့လေတချို့ကလည်းဒီ pride တွေကြောင့်ကွဲပြားမှုတွေလည်းရှိတတ်တယ်အဲ့ကြောင့်ကွဲပြားမှုဆိုတာကကျွန်တော်တို့အဲ့ဒါကြောင့်ဒီမာမာနာတွေကြောင့်ကျွန်တော်တို့ကတခါကြရင်မဖြစ်ဘဲနဲ့အကြောင်းစစ်မှန်တဲ့ပြောင်းလဲခြင်းဆိုတာကဘာလဲဆိုတော့ဒီနေ့ knock up တော့အားဖြစ်ပဲဖြစ်တယ်ဒီနေ့ knock up တော့အကြောင်းကျွန်တော်တို့ခစ်တော်ကိုယုံကြည်လာတဲ့အခါမှာဖန်ဆင်းတော်မူသောသူ၏ပုံတရားနဲ့ညီမှန်သောပညာအားဖြစ်ဆိုတဲ့အခါမှာကျွန်တော်တို့ကိုယနေ့တန်ရှင်သောဝိညာဉ်တော်ကမှန်သောပညာနဲ့ပြောင်းလဲပေးတာ the truth ဆိုတာကတနည်းအားဖြင့် knock up တော့နဲ့ကျွန်တော်တို့ကပြောင်းလဲဖို့လိုတယ်ကျွန်တော်တို့ကတွေးခေါ်နဲ့ပြောင်းလဲဖို့မလိုဘူးနော်ဒီနေ့အမေရိကန်ကတော့တည့်တဲ့အတိုင်းပဲဘယ်အခုအမေရိကန်မှမဟုတ်ဘူးမြန်မာပြည်မှာလည်းပဲဒီအင်တာနက်ကနေရာကသုံးနေတော့ဒီနေ့အတွေးခေါ်တွေကအမြောက်များစွာဝင်လာပြီနော် philosophy တွေမြောက်များစွာဝင်တယ်ကျော် theology တွေမြောက်များစွာဝင်လာပြီအကုန်လုံးကအဲ့ဒါတချို့က atheism ကျွန်တော်တို့ဖျားမဲ့ဝါဒတွေလည်းမြောက်များစွာဖြစ်လာတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘာဖြစ်လဲဒီနေ့အကုန်လုံးအဆင်ပြေတယ်လေနော်အလုံးလုံးရင်ဘယ်သူမှအကောဆရာမမလို့တာနော်စားနိုင်တောက်နိုင်တယ်နော်မြန်မာပြည်မှာတော့အဖွဲ့စီပါကြောက်ဖွဲ့လဲအာတေဝါလို့ရှိရင်အာသူပါစိတ်မရှိမှကြောက်လို့တေလို့ရှိရင်လိုက်ပို့မဲ့လူမရှိမှကြောက်လို့နဲ့နော်အတင်းတော်ဝင်တဲ့လူနဲ့အဖွဲ့စီဖွဲ့တဲ့လူနဲ့နော်နာရေးသာရေးကြောက်တဲ့လူတွေကလည်းရှိသေးတယ်နော်တကယ်ဒါပေမဲ့ကျွန်တော်တို့ဒီလိုမျိုးအတွေးခေါ်တွေဒါတွေကြောင့်ကျွန်တော်တို့ပြောင်းလဲတာမဟုတ်ပဲနဲ့ကျွန်တော်တို့ရဲ့ပြောင်းလဲခြင်းကဒီစစ်မှန်တော့နှုတ်ကပတ်တော်အားဖြင့်ပြောင်းလဲတာဖြစ်တယ်အဲ့တော့နှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ပြောင်းလဲခြင်းဆိုတဲ့အခါမှာကျွန်တော်တို့ရဲ့ဒီနှုတ်ကပတ်တော်ဒီနေ့ဖျားသခင်ရဲ့နှုတ်ကပတ်တော်ဒါကျွန်တော်တို့အထဲမှာဒါအမြဲတမ်းရှိတယ်လို့ခံယူပြီးတော့မှအသက်ရှင်တဲ့လူကတဖြည်းဖြည်းပြောင်းလဲလာတာအဲ့တော့စစ်မှန်သောပြောင်းလဲမှုဆိုတာကကျွန်တော်တို့စူးစမ်းလို့မဟုတ်ဘူး
ကျွန်တော်တို့လည်းကောင်းလို့မဟုတ်ဘူးအဲ့ဒီကျွန်တော်တို့စစ်မှန်သောပြောင်းလဲတဲ့သူဖြစ်ဆိုဆိုတာကဒီနေ့နှုတ်ကပတ်တော်ကိုနားလည်ဖို့ပဲဖြစ်တယ်နော်သူတစ်ပါးရဲ့အတွေးခေါ်ကြောက်သူတစ်ပါးရဲ့ဥဆောင်ကြောက်မဟုတ်ဘူးဒီနေ့နှုတ်ကပတ်တော်ကြောက်ကျွန်တော်တို့ဟာစစ်မှန်တဲ့လူပြောင်းလဲဖို့ဖြစ်တယ်ဆိုတာကိုအဲ့ဒါကြောင့်နှုတ်ကပတ်တော်ဆိုတာကယနေ့ဘုရားသခင်ရဲ့စကားတော်ဖြစ်တယ်အဲ့ဒါဒီနှုတ်ကပတ်တော်နဲ့အတူအစီအမဲအသက်ရှင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟာအလိုလိုနေပြောင်းလဲတဲ့လူဖြစ်တယ်ဆိုတာကိုဒီနေ့တမန်တော်ကြီးကပေါ်လူဟာဖော်ပြထားတာဖြစ်တယ်အဲ့ဒါကျွန်တော်တို့ယုံကြည်သူများဒီနေ့သူတစ်ပါးနဲ့ကျွန်တော်တို့ဟာဟလာယုံကြည်သူတွေဆိုတဲ့အခါကျွန်တော်တို့ရဲ့အတ္တကဘုရားသခင်ကယုံကြည်ုံနဲ့ကျွန်တော်တို့ကိုကျင့်တတ်တာမဟုတ်ကျွန်တော်ယုံကြည်ပြီးတော့ဘာကြောင့်ပြောင်းလဲဖို့လို့သလဲယုံကြည်ပြီးတော့ဘာကြောင့်တပည့်တော်ဆစ်ဖြစ်ဖို့လို့သလဲနော်တပည့်တော်ဆစ်ဖြစ်တာနဲ့ယုံကြည်သူနဲ့ဘာကွာသလဲပေါ့နော်အဲ့တော့တပည့်တော်ဆစ်တွေကပါလဲတပည့်တော်ဆစ်တွေရဲ့ပထမဆုံးဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုတတ်သိခံတာဘာဖြစ်မလဲကျောဒီနေ့သာသနာပြုတဲ့နေရာမှာလေ့လာတယ်တပည့်တော်တွေရဲ့ပထမဆုံးသူတို့ရဲ့တတ်သိခံခြင်းကပါလဲဆိုခရစ်တော်ဟာတည်ခြင်းမှရှင်ပြန်ထမြောက်ပြီဒါပဲနော်တပည့်တော်တွေရဲ့တတ်သိခံတာခရစ်တော်ကအမှန်တကယ်တည်တယ်တော်တော့တုံးရမြောက်သောနေ့မှာတကယ်အမှန်တကယ်အသက်ရှင်နေဆိုတာကသူတို့ကတတ်သိခံတာ။ဘာဖြစ်လို့လဲ?သူတို့ကိုယ်တိုင်ခေတ္တရှင်မြန်ထမြောက်ကြောင်းကိုကိုယ်တိုင်လက်တွေ့သိလို့လက်တွေ့ခံစားဘူးလို့ဖြစ်တယ်။ဒါဆိုကျွန်တော်တို့ရဲ့တတ်သိအောင်ကျွန်တော်တို့ကဘာတတ်သိခံမလဲ။ကျွန်တော်ရဲ့တတ်သိခံတာတွေကဘာတွေဖြစ်နေသလဲ။ကျွန်တော်တို့ကောင်းတာတွေလား။ကျွန်တော်တို့လှုပ်တာအောင်မြင်တာတွေလား။ကျွန်တော်တို့ရဲ့ကောင်းကြီးခံစားရတာတွေလား။ကျွန်တော်တို့ရဲ့တတ်သိအားဘာတွေလဲ။ဒီကနေ့စဉ်းစားကြရဖြစ်တယ်။အဲ့ကြကျွန်တော်တို့ရဲ့လှုပ်သမျှ၊ကင်သမျှကျွန်တော်တို့ကအဲ့ဒါကြောင့်ခစ်တော်ကိုယ်တိုင်ကကျွန်တော်တို့ဘာပုံသူရဲ့လှုပ်သမျှ၊ကင်သမျှဘာဖြစ်လဲခမီးတော်ရဲ့အလိုတော်တိုင်းဖြစ်တယ်ခမီးတော်ရဲ့အလိုတော်တိုင်းအသက်ရှင်တာဖြစ်တယ်သူရဲ့နောက်ပတ်ဆုံးလဝါကတိုင်မှာအသေးခန္ဓာကိုအစားဘာဖြစ်လဲခမီးတော်ရဲ့အလိုကိုပြည့်စုံဖို့ရန်ဖြစ်တယ်ဆိုပြတော့မှသူကဒီပုံသက်တွေကိုထားခဲ့တာအဲ့ကြောင့်ကျွန်တော်တို့ရဲ့ဟာရီရလည်းပဲကြာဖြစ်လေခရိယံရဲ့စစ်မှန်သောအတ္တတာခရစ်တော်ရဲ့ဖိအားသခင်ရဲ့ဘုန်းတော်ထင်ရှားစေသောအတ္တတာဖြစ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်ကလည်းပဲဒီဟာကကျွန်တော်ဘယ်အလုပ်မှာပဲနေဒါဖိအားသခင်အလိုတော်ရှိတယ်ဖိအားသခင်ဘုန်းတော်ထင်ရှားစေဖို့ဖြစ်တယ်ဖိအားသခင်အလိုတော်ပြည့်စုံစေဖို့ဖြစ်တယ်ဆိုတာကိုကျွန်တော်တို့လေးလေးနက်နက်ခံယူဖို့လိုတယ်အဲ့လိုခံယူမယ်ဆိုလို့ရှိရင်ကျွန်တော်တို့အားဖြင့်ဖိအားသခင်ရဲ့အလိုတော်ဟာပြည့်စုံလာမှာဖြစ်တယ်ဟာလေလုယာအဲ့ကြောင့်ကျွန်တော်တို့ဒီနေ့အသင်းတော်ကြီးနော်ဒီနေ့အသင်းတော်ကြီးလိုချင်တယ်ဒီအသင်းတော်ကြီးလိုချင်တာကဘာကြောင့်လဲဘာတွေလုပ်ဖို့လဲနော်ဘုရားသခင်ရဲ့အလိုတော်ကိုဘာတွေပြည့်စုံစေချင်လို့လဲအသင်းတော်ကိုယ်ပိုင်ရနေတာအခုဟာအစင်မပြေဘူးလားနော်စသဖြင့်ပေါ့နော်အဲ့တောင်းရင်ကိုကျွန်တော်တို့ကအခြေခံကြကျွန်တော်တို့ဒီနေ့ခံယူပြီးတော့ဆုတောင်းမယ်ဆိုဘုရားသခင်ကဒီနေ့လိုရရင်ပေးမှာပဲနော်အဲ့တော့ဖိယသခင်ရဲ့ကောင်းကြီးဆိုတာကပါလေလူတိုင်းအတွက်လုံလောက်လျက်ရှိတယ်ဟုတ်တယ်နော်စာတတ်တဲ့လူပဲဖြစ်ဖြစ်ပညာမတတ်တဲ့လူပဲဖြစ်ဖြစ်ချမ်းသာတဲ့လူပဲဖြစ်မချမ်းသာတဲ့လူပဲဖြစ်ဖြစ်ဘယ်ညမှာပဲနော်ဒီမှာပဲနော်အိုဝင်စပေါ်ရောမှာပဲနေဟဟာနော်ကန်တကီမှာပဲနေသူစာမှာပဲနေဝါရှင်တန်ဒီစီမှာပဲနေသူ့အလိုတော်နဲ့သူရဲ့ကောင်းကြီးနဲ့သူဖိယသခင်ကအားလုံးအညီမျှပေးထားတာဖြစ်တယ်ဒီပေါ်မှာကိုကဘာဖြစ်လဲတောင်းစွာခံယူတတ်ပြီးတော့မှတရားအပြည့်ဖရာသခင်အလိုတော်ပြည့်စုံဖို့ရင်ဖရာသခင်အလိုတော်ရှိရဖြစ်တယ်ဟာလေလုယာအဲ့တော့ဒီမှာရှိတဲ့ယုံကြည်သူများအဖြစ်လည်းပဲဒီနေ့ဖရာသခင်ကဘာလိုတော်ရှိတယ်လဲဒီအသင်းတော်အဖြစ်ဒီနေ့ဒီပြည်နယ်မှာဒီ state ထဲမှာဖရာသခင်အလိုတော်ပြည့်စုံဖို့ရင်ဖရာသခင်ကဘာတွေအလိုတော်ရှိတယ်လဲဆိုတာကိုလေးလေးလေးနဲ့နားလည်ဖို့လိုတယ်ဒီအရေးနားလည်လာပြီဆိုဖရာသခင်ကတော့ပေးဖို့ဆင်သင့်ပဲနော်ဒီအရေးနားလည်လာပြီဆိုဖျားသခင်ကပေးဖို့စင်တယ်ပဲအဲ့တော့စစ်မှန်တော့ပြောင်းလဲသူစစ်မှန်တော့ဖျားသခင်နဲ့အသက်ရှင်ပြီဆိုရင်ဖျားသခင်ကတော့သူ့ရဲ့အလိုတော်ပြည့်စုံလာတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ခရစ်တော်ကလည်းပဲဒီအားကိုနားလည်ဖို့ရန်အတွက်သူ့ရဲ့လှုပ်သမျှ၊ကင်သမျှသူပြောတာမယုံရင်သူလှုပ်တဲ့အလုပ်ကိုကြည့်ပါနော်သူ့ရဲ့လှုပ်သမျှ၊ကင်သမျှဟာဖျားသခင်ရဲ့အလိုတော်ပြည့်စုံဖို့ဖြစ်တယ်ဆိုတာကိုအစင်မြဲတက်သေးခံတာဖြစ်တယ်ဒီလှုပ်ဆောင်သမျှအားလုံးကဘာဖြစ်လဲသူရဲ့ဂုံတင်ထင်ရှားဖို့သူရဲ့ကြိုးတက်မဟုတ်ဘူးဒီနေ့ကြားနာရသူလူတိုင်းအတွက်ဒီနေ့ဖိအားသခင်ရဲ့အလိုတော်သိဖို့အဲ့တော့သူလှုပ်သမျှကြိုင်သမျှဒီနေ့ချစ်ချင်းမေတ္တာအဲ့ကြောင့်ကျွန်တော်တို့ဒီနေ့ချစ်ချင်းမေတ္တာအရန်ရေးကြည့်တယ်ဒီချစ်ချင်းမေတ္တာကိုနားလည်လာပြီဆိုရင်ကျွန်တော်တို့ကဖိအားသခင်ရဲ့အလိုတော်ကိုပြည့်စုံစေလာမှာဖြစ်တယ်နောက်ဆုံးအနေနဲ့ဒီနေ့ကျွန်တော်တို့ကထပ်ပြီးတော့ကျွန်တော်တို့ကနည်းနည်းဝေမျှချင်တာဒီနေ့
但现在五年了啊，就这么多个，今天这么多个，看到没事的闹，特别多的个，所有人在看嘛。这么多不落得心啊，没嘞，这么多个不都乌烧没嘞，不都搞烧了没嘞，所在看嘛。我没事的闹，我对我国家吧嘞，我不在地户多，但现在五年了，我死了没，好点喏。啊，就但现在五年多，要哪嘞？啊，就这么多用看到，这么多看的。现在用的地西部，这么多的龙多的皮也是拉工，都比拿来不？啊，就这么多也用几钱嘛？好了，看米了，打了，但是呢，五年了，出来东八帮的时候，好的呢，都去干了嘞，都皮阿的看阿路了，我别从谁来皮的多？跟你，这么担心了五年了，啊，就担心了五年了嘞，别挖破，怎么来点来嘛？这叫做没完嘞，担心了别五年了嘞，别挖的路对不啦？但是我问你了，那别话我别话不得了，我喏。但是呢，那别话的路还不路嘞，空的啦，干的啦，累的啦，冒的啦，暗的啦，啥的皮包喏，不路歪皮皮，他说都干那那都是嘛啵。都到伢那边，就那说来古装话了，他们那这背的有个，他们那看见那都是些嘛，跑遍了来来来了来了，这个有有理吧呗喏。他们那看见那都是些嘛。别的有个来电脑一苹果六十七啊，弄到也有第二面没转。耶稣可以拿嘛来不的生活看家了，多漂亮！但现在五年到底好多，受接触了我看下家里面，这个呢，今朝都哎，看下也用几钱嘛？今朝都用几钱那么把用几来说呢？那么把对把拿来说，弄的。啊，就这家把子嘛，那我那时候还没媳妇呢，过节过夜没过高人高那片没呢，只能说过节了来面啊，过节啥了来面啊不？他们只能说过，底下的阿那个六百南山西的路，只能说也别过六百南的路，只能说过该的南的路，只能说南那那边来，南那那边来看南的路，只能说别过西郊南的路，等你得看的把的西的，啊，就南那的。那今天南大的庙宇，本地上我看别的那嘛，就那把的，但是呢，五年到底好多数据是个压力没的，他悠悠来呗，那悠悠来呗，那就看到个用的是吧？不是嘞，看到个压那个得算来的，就那别的个困难来的，就那个得钱嘛艰难来的，看到个就那如果别的老话讲的嘛对的说，就那如果用几笔的呢，得用几钱嘛？不是嘞，哦，就那嘛，就那也过着，就那如果别。那这那路过道，这那路也别个没睡着呢，那下路都要对着那睡着开的。第二个，第二别那个看到个老瓦疙瘩嘛，对的，说那个那看的那地难打，啊，就这个难打也不得落地面咯。哎，难打也来看嘛，这那路困难比较多，没人没人没加钱来加的咯。哎，这那路来搞嘛开了呗，找人家人家开人去开了呗，喏，开人家过了呗。music 的八文开了呗，啊，开的声音嘞，你嘞五上八文了呗，悠悠里边喏，他们闹闹了没啊？不不喏，啊，过来搞你了呗，用你了呗，好点喏，过来以后来用你了呗，喏，啊，用一下没 OK 了，我用一下嘞，比较喏，他八路的嘞喏，他那不那苦痛苦没下来没，他那不没下来，跟啥么事搞人嘞，让人躲避我喏，哎，老弟，这话看就开了，他们闹闹出来看戏来了，看嘛，第二啊喏。地农大将知道了，跟伢都是马来西亚来的。地农大那么信，该天气天天都木到上坡么表呢？过个该天气伢来说的好让表也蛮好个。而且天天说的路的近，伢也到，也到到步嘞。我以前话东步啦，哎，啷个到老步啦？好不咯？没没嘛来啥步啦？啊，牛牛不喏？啊，牛牛喏？这地干嘛来杀不了？牛牛呗喏，他你还讲对的喏。但努力啊，地下的我偏子看到困路的说地的看嘛，没人么加班的么内难了喏。哦，地老地偏伢的哈，啊就这么路啊，地那偏子看啊，地老地困路的说我地大的看嘛，把屁嘞。地里面困路经过看杀不了路啊，都他妈也屁股嘞，困路在哪里？哈利路亚。哎，这种路走完呀，困过困路带来说，那个困路的么，得跑他几张边了么，不喏？他就话得跑他几条路路呢？困路来吧，没过么开了困路来吧，过开了没有喏？哎，都呀，困路来吧，内吃吧，内吃吧，喏，啊不累了我内吃来吧，嗯，用几多呗？喏，用几多说内吃嘛，内吃来困路来，累了我喏。
နှိပ်ချပါခွင့်လို့ပါဘုရားသခင်ကသင်ကိုပြန်ပြီးတော့ကောင်းကြီးပေးမှာပါအဲဘာမှမခတ်ဘူးเนาะဒါပေမဲ့ခွင့်လို့ဖို့ဆိုတာကအဲ့ဒါခွင့်လို့တယ်ဆိုတာကဒီနေ့ဘုရားသခင်ရဲ့ခွင့်လို့ခြင်းကိုကိုယ်တိုင်ခံစားပြီးတော့မှကိုယ်ကိုယ်တိုင်ကခွင့်လို့ခြင်းခံစားဖို့ရခါမှာအာသူတပါးကိုယ်ရဲ့ပြစ်ကိုခွင့်လို့ဖို့ဆိုတာလေတကယ်ကိုလွယ်တာเนาะမခတ်ပါဘူးเนาะအော်ဖျားသခင်တော်ဒီလောက်ခွင့်လို့သေးတာပဲเนาะဥပမာလေးရှိရနော်ဒင်္ဂါတသိန်းအကျွေးရှိတဲ့လူနဲ့เนาะတဏှာကြီးတရားရှိတဲ့လူနဲ့ခစ်တော်ဥပမာပေးခဲ့တာပဲကျွန်တော်တို့ဒင်္ဂါတသိန်းလောက်ခွင့်လို့တာကျွန်တော်တို့ကဒင်္ဂါတရားဟိုတဏှာကြီးတရားလောက်ကိုခွင့်မလွတ်နိုင်ဘူးဟုတ်တယ်เนาะအဲ့ဒါလေးသိတာတဲ့ခါမှာသူတော်ကိုခွင့်လို့တက်လာတဲ့ခါမှာဘာဖြစ်လဲသူတဲ့ကိုကပိုပြောတယ်เนาะအေးခွင့်လို့ခံတဲ့လူတဲ့ခွင့်လို့တဲ့လူကပိုပြီးဝမ်းမြောက်တယ်ဟာလေလုယာအေးအဲ့ဒါကြောင့်ကျွန်တော်တို့ခရီးရန်အသက်တာမှာဒီနေ့ခွင့်လွတ်ခြင်းနဲ့အသက်ရှင်တဲ့အခါမှာသူတစ်ပါးနဲ့ပေါင်းဖော်လာနိုင်တယ်သူတစ်ပါးနဲ့အသင့်တင့်နေနိုင်တယ်သူတစ်ပါးပေါ်မှာအပြစ်မမြင်နိုင်ဘူးအသင်းတော်မတူလို့ရန်သူလို့လည်းမမြင်နဲ့လူမျိုးမတူလို့လည်းတယောက်နဲ့တယောက်မပေါင်းချင်တာမရှိတော့ဘူးနော်လူမျိုးမတူတာနဲ့ဒါသာရမဏေရဲ့လက်ကွက်တွေပဲနော်သာရမဏေကပါလေငါချင်းငါသည်ခိုးချင်းတက်ချင်းဖြည့်ဆည်းချင်းမို့လာတာလူတွေကဒီလူကလူမျိုးရေးဝါသနာပါလို့ရှိရင်အာတန်လို့ရှိရင်လူမျိုးရေးနဲ့သူ့ကိုခွဲခြားလိုက်မယ်ဒီလူကတော့နည်းနည်းယဉ်ကျေးမှုမှာအာတန်ယဉ်ကျေးမှုနဲ့ဒီလူကတော့ပညာမာနကြီးရဆိုရင်ပညာနဲ့သူ့ကိုကွယ်စီလိုက်မယ်အာဒီလူကတော့နည်းနည်းအသိတော်ဖတ်မှာနည်းနည်း strong ဖြစ်တယ်ဆိုတော့အသိတော်ဖတ်မှာသူ့ကိုကွယ်ကာလိုက်မယ်ဒါဆာရမဏေရဲ့လက်ကွက်တွေပဲနော်ဘာမှမကပ်ဘူးနော်ဒီလူကတော့နည်းနည်းဒုတ်ထွင်းဖတ်မှာအာတန်တဲ့လူဆိုတော့သူက liberal မှာအာတန်တော့သူ့ဒီဒုတ်ထွင်းလေးနဲ့ကာကွယ်လိုက်မယ်ဆိုတော့အာကွယ်သွားတာပဲနော်ကွဲခြားသွားတာပဲဒါလေးကိုကျွန်တော်ကဘာနဲ့ကြော်လွားမလဲချစ်ချင်းမြတ်တာခစ်တော်ကကျွန်တော်တို့ကိုပေးထားတဲ့ချစ်ချင်းမြတ်တာခစ်တော်ကကျွန်တော်တို့ပေးထားတဲ့တန်ရှင်တော်ဝိညာဉ်တော်ရှင်နေခစ်တော်ကကျွန်တော်တို့ကိုပေးထားတဲ့ရှင်နေခစ်တော်နဲ့အတူအသက်ရှင်ခြင်းနော်ငါမဟုတ်တော့ဘူးဆိုတော့ဒီချစ်ချင်းမြတ်တာကိုနားလည်လာတဲ့ခါမှာအဲ့ဒါမှသာကျွန်တော်တို့ရဲ့ဒီခွဲခြားဆက်ဆံမှုဆိုတဲ့လူမျိုးရေးဘာသာရေးယဉ်ကျေးမှုဘာသာစကားတွေကိုကြော်လွားနိုင်တာဖြစ်တယ်အလကားကြော်လွားနိုင်တာမဟုတ်ဘူးကိုယ့်ကိုသဘောထားကြည်ချောင်းပြပြီးတော့မှနော်အဲသဘောထားအဲ့လိုလည်းမဟုတ်ဘူးဒီနေ့ခရစ်တော်ရဲ့ချစ်ချင်းမြတ်တာကိုနားလည်တဲ့လူကသူတစ်ပါးပေါ်မှာလည်းခွင့်လွတ်တယ်အဲကြောင့်ခွင့်လွတ်ခြင်းနဲ့အသက်ရှင်ပါအဲကြောင့်ခွင့်လွတ်ခြင်းနဲ့အသက်ရှင်ခြင်းကပါလဲဆိုတော့ဒီနေ့ကျွန်တော်တို့အထဲမှာတန်ရှင်တော်ဝိညာဉ်တော်ဒီနေ့ကျွန်တော်တို့ဗိမ္မာန်တော်ကကျွန်တော်ကအဲ့ဒါကြောင့်ကျွန်တော်တို့ဗိမ္မာန်တော်စစ်မှန်တော်ဒီနေ့ကျွန်တော်ကတောင်းတနေအဲ့ဒါကြောင့်ကျွန်တော်ခရစ်ယာန်တွေရဲ့ကောင်းကွယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီနေ့ဗိမ္မာန်တော်တွေဖြစ်တယ်အဲ့တော့ကျွန်တော်တို့တီးတီးဖျားသခင်ပေးရတဲ့ဗိမ္မာန်တော်တွေစုပေါင်းတဲ့ခါမှာဘာဖြစ်လာလဲဒီနေ့ကျွန်တော်တို့ဗိမ္မာန်တော်မမြင်ရတဲ့အသင်းတော်နဲ့မြင်ရတဲ့အသင်းတော်ကြီးဖြစ်လာတာနော်ဗိမ္မာန်တော်ကြီးဖြစ်လာတာဟာလေလုယာအေးဒီလူတွေကတယောက်တည်းကျွန်တော်ကတော့ဒီနေ့ပါလေဘယ်လီကျွန်တော်ကဘယ်လီဘပ်တိစ်ချက်ဆိုပြောတာကိုယ့်ဟာဦးတယောက်တည်းအသင်းသားလည်းဖြစ်တယ်အသင်းသူလည်းဖြစ်တယ်ဦးဆောင်တဲ့သူတယောက်တည်းနေလို့မရဘူးနော်ဒီနေ့မမြင်ရတဲ့တင်းတော်တွေပေါင်းလာတဲ့ခါကျတော့ဒီနေ့မြင်ရတဲ့ BN BC ဟာ BNBC ကြီးဖြစ်လာတာနော်အေးအဲ့ဒါကြောင့်ဖြစ်လာတာအဲ့ဒါကျွန်တော်တို့ကဒီဟာကပါလဲဆိုကျွန်တော်တို့မမြင်ရတဲ့အတင်းတော်တွေဒီဟာကနေပြီးတော့ကျွန်တော်တို့ပေါင်းစည်းလာတာဖြစ်တယ်အဲ့ကြောင့်ကျွန်တော်တို့ကမမြင်ရတဲ့တင်းတော်အဖြစ်ခစ်တော်၌တလုံးတော်ရဲဖြစ်တယ်ဒီနေ့ခစ်တော်ကိုယုံကြည်ခြင်းအဖြစ်ခစ်တော်ရဲပေးထားတဲ့တန်ရှင်တော်ဝိညာဉ်တော်အကြံခါကျွန်တော်တို့ရဲ့ဒီတန်ရှင်တော်ဝိညာဉ်တော်အဖြစ်ကျွန်တော်တို့ကခစ်တော်နဲ့တလုံးတော်ဖြစ်တယ်။အဲဒါဒီတန်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့ကတန်ရှင်တော်ဝိညာဉ်တော်နဲ့အစင်မြဲပြည့်ဝခြင်းဘာဖြစ်မလဲ။ကျွန်တော်တို့နှိမ့်ချတဲ့တက်တာနောင်တနဲ့အမြဲတမ်းအသက်ရှင်ဖို့လိုတယ်။နော်ကျွန်တော်တို့လဲကြလည်းမဟုတ်လဲရင်လည်းဒါတော့အရှင်တစ်ခုတော့ဖြစ်မှာပေါ့နော်။ဘုရားသခင်အုံလောက်တဲ့ခါလည်းရှိပါတယ်နော်။အရှင်တော့ဖြစ်မှာပေါ့။ဒါမဲ့တကယ်နေ့စဉ်တက်တာမှာနောင်တနဲ့အသက်ရှင်ရှင်ပါနောင်တနဲ့အသက်ရှင်ကြည့်ပါနောင်တနဲ့အသက်ရှင်မယ်ဆိုရင်ကျွန်တော်တို့ကတတ်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့အပြည့်အမြဲတမ်းအလုံးလုံးနေမှာဖြစ်တယ်ကျွန်တော်တို့နောင်တနဲ့ငါဆိုတာရှိနေတဲ့မြတ်ကလပလုံးတတ်ရှင်တော်ဝိညာဉ်တော်လည်းအလုံးလုံးမယ်အဲ့ဒါတကယ်တတ်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝခြင်းတယ်တတ်ရှင်တော်ဝိညာဉ်တော်နဲ့ကျွန်တော်တို့ဒီနေ့ဟာပြည့်ဝပြီးတော့မှတတ်ရှင်တော်ဝိညာဉ်တော်ရဲ့ပြည့်သိက်ခြင်းတတ်ရှင်တော်ဝိညာဉ်တော်ရဲ့ကျွန်တော်တို့ရဲ့အတုံးပြုခြင်းခံယူရဆိုလို့ရှိရင်ကျွန်တော်တို့နောင်တနဲ့အစင်မြဲတတ်ရှင်ဖို့လိုတယ်အကြံဘာဖြစ်လဲနောင်တနဲ့တက်ရှင်တဲ့ခါမှာဘာဖြစ်ငါဆိုတဲ့အတ္တမရှိသူဒီငါဆိုတဲ့အတ္တမရှိတဲ့သူကသူတော်ဘုံမှာလဲချီနှောင်မှုဆိုတာမရှိတော့သူတော်ရဲ့ဘာဖြစ်လဲနောက်ပဲဆိုဘာဖြစ်လဲဒီနေ့ဖိလိပ္ပိဩဝါဒစာဆောင်ခန်းကြီးနှစ်မှာဖော်ပြဒီနေ့သူတော်ရဲ့ကောင်းကွက်ကိုလည်းမြင်တက်လာတယ်နော်သူတော်တည်ကိုယ်တည်းတာ၍ကောင်းမြတ်တည်တယ်ဆိုတဲ့စိတ်ဓာတ်လည်းဝင်လာတယ်တစ်ချိန်လုံးလူတစ်ယောက်ကအကုန်လုံးမသိနိုင်ဘူး
လူတယောက်ကအကုန်လုံးမတက်နိုင်ဘူးကိုလုံးနိုင်တာကိုသူတော်မလုံးနိုင်ဘူးပဲသူတော်လုံးနိုင်တာကိုကိုမလုံးနိုင်တာလည်းရှိတယ်တရားတွေကိုကျွန်တော်တို့ပေါင်းတဲ့ခါမှာဘာဖြစ်လဲအတင်းတော်ဆိုတာခန္ဓာကိုယ်နဲ့တူတယ်နော်အဲ့ဒါကြောင့်အားလုံးဖခင်ကသူ့ကောင်းကြီးနဲ့သူပေးထားသလိုဒီကောင်းကြီးတွေအားလုံးပေါ်မှာကျွန်တော်တို့ကစုပေါင်းပြီးတော့မှဟဟလာတယောက်နဲ့တယောက်နှိပ်ချတဲ့တတ်တာနှောင်တာနဲ့အတ္တနဲ့တတ်ရှင်မယ်ဆိုလို့ရှိရင်ယနေ့ကျွန်တော်တို့အားဖြင့်တန့်ရှင်တော်ဝိညာဉ်တော်ကအလုတ်လုတ်ပြီးတော့မှယနေ့ကျွန်တော်တို့ဒီ BNCM ရဲ့အသင်းတော်ကြီးအားဖြင့်နှိုးထားမှုယနေ့ဖခင်သခင်ရဲ့အလိုတော်ကပြည့်စုံလာမယ်ဆိုတဲ့အကြောင်းကိုအနည်းငယ်ခွန်အားပေးခြင်းပါတယ်။ကြားနာရသူရောက်စီတိုင်းဆက်လက်ဖခင်ကောင်းကြီးပေးပါစေလို့အာမင်